เมฆลาบาเสียบารากูเยสิทรลิคาอาคาร22เนี่ยหนีกงကိုเสร็จละผุตัวมาဖြစ်ပါတယ်အားလုံးပဲ나ตอတာစင်ခန်းစားပြေ <laughs> းကြပါအောင်ရှင်อาคาร22สิทรลิคาเปลี่ยนลาลิอีตัวยาတွင်วีซากุฏตะเนี่ยหมูไม่ตุ่ยเปตุ่ยแล မတွေ့ဝင်ပြီမိမိသည်ဗိသကုဋ္တဤတရကံဖြစ်နေသည်ဟူ၍ပင်သူသဘောရနေသည်မိမိအိမ်တို့သာတန်းပြီးပြန်သွားလိမ့်ဤစိတ်ရလေခာသည်မိမိဤလောကီအာယုံဆောင်ရာအင်ကြီးဟာ၌ပင်ခက်ကုတ်ကခက်ယုယနေလိမ့်ဤရင်းသူနေရခြင်း၌ငိမ့်ချမှုကိုတွေ့လိမ့်သည်သူသည် นองฎะต phan ปูบั่นจินมีบ่งในนายไสปาลละปาหลองจ้วงปิดลายันอาตาสันนาเพียงถั่นรีดีตุดีมิมิโกโกหย่นมงรีดีตุอะหล่มมานี้ญะมะเปญตะงูงูตยิยิลุ่นรียันดาเลนผิเนรีดีไสตระลิคาดีปิสากุฏฐะโกฉิตดีปิสากุฏฐะโกฉิตดีฉิตดีตูอิณะล่องในนาย เปล่าไขมานี้ทีเล้เนนี้ทีสูดีโกอีล้วยอีญาณียักกาละจามิษสวาก้วยกวาเนยาปีทีนองนายตู่ตะบ้อป่าวลาลีทีตัวญาတွင်ယခုခါတွင်အဖတ်ဆယ်၍မရတော့ဘီကုမာရ기วีဤတူတောင်းလာသည်ယူတော့မိုက်တော့တခဏအတွင်း၌မိမိကိုကိုအနှင်းလိုက်သည်ဖြင့်သူသည်အဖတ်ဆယ်၍မရတော့ဘီ နိုင်ကြပျက်စီးသွားလိမ့်ပြသူသည်비사ဂုတ်တာကိုမြီမြချက်သည်ဟူမူ비사ဂုတ်တာကိုမလဲစားလိုပြသူသည်အဖြစ်ကိုကျူးလွန်ခဲ့သည်ရှင်းအဖြစ်ကြောင့်မျောလင့်ခြင်းကိမ့်မဲ့သည်ဝေဒနာဤခံရနိုင်တွင်မရှိတော့မီးလျံနေမှာလောင်ကျွမ်းနေရခြင်းကိုဒါလင်သူလိုလားနေသည်လောင်ကျွမ်းလီလီခြမ်းတာဒုခရလီလီ ဖြစ်နေသည်ငိုရလီလီငိမ့်ချမှုရလီလီဖြစ်နေသည်ရှင်းတို့အပြင်စိတ်ត្រလီခာနေထိုင်လာခဲ့ဒီမှာတလများကြာရှိသွားလေဤတနေ့တိုင်ထုံးစံအတိုင်းထိုင်ပြီးငိုနေစဉ်အတွင်းကျုံမကသူ့ကိုလာပြီးအကြောင်းကြားလေဤတီရန်ကတခင်မနဲ့တွေ့ရအောင်ရောက်နေပါတယ်စိတ်ត្រလီခာအံ့အားသင့်ပြီး ထာလိုက်လေဤ။ဘီစကောက်တာကများငါ့ကိုအခော်ခိုင်းတာလား။ဘမလဲငါလာခဲ့မယ်။တီရန်ကသည်ဧကန်းလိုက်ထိုင်းပြီးစိတ်တွလီခါကိုဆောင်းနေသည်။စိတ်တွလီခါကိုတွေ့ရတော့အခါအံ့အားသင့်သွားလေ၏။စိတ်တွလီခါမှာဖြူပတ်ဖြူရော်ဖြစ်နေသည်။ తూ ဤအလှသည်ပုံပြက်ပန်းပြက်ဖြစ်နေသည်။ သူ့ကိုမှတ်မိဖို့ရန်မလွယ်ပါဘလူအချိလေးတွေဖြစ်နေတာလေဒေဝီဘာမှမဖြစ်ပါဘူးရှင်းတို့ပြောလျင်စိတ်ត្រလီခာထိုင်လိုက် đi အတန်ကြာမြနှူးစလုံးတိတ်နေကြလေ၏စိတ်ត្រလီခာကမေးလိုက် đi ဘီဇာကုဋ္တာကောနေလို့ကောင်းရင်မဟုတ်လားတိရံကားဤမြဏတွင်စိတ်မချမ်းမြေ့သည့်အရေးအကြောင်းတစ်ခွတ်သည် เตะมะควายปอหลาดีโอเคหนีลูกก้าวมาเด้อดาบิเม้ตู่เปียงเล่จินจีเปียงเล่ตวบิเปียงเล่ตวบิห่อหลาสิทธิ์ตวัลิคาอีตีหลุซอดีโตดัดลาลิอีเปโลเปียงเล่ตวาระแลตู่ละถัดไลบิหลามฉี่ตออเปียงเพ็งเตดันกะกะเปียวลิอีเฮ้เอ๋ ตู้ละเม็ดแทดดีบาว์ละถัดมากะจนုပ်บาမျိုးษาជីตมิยะด้อริยาเนี่ยจนုပ်ละถัดတော့မေးအဲ့ဒီละถัดมิงคลาป่วยเอွดวปင့်ဖိတ်ဘူจนုပ်หาแก่တာဘာဗီซာဂုတ်တာကတော့အေယာမစွန့်လွတ်ချင်းကြီးစွန့်လွတ်လိုက်တယ်ဗီซာဂုတ်တာဟာနတ်ទេวတာဖြစ်တယ်မျိုးษาជីမိတုတ်ဇာကသူ့တမိကိုจนုပ်เนี่ยပေးษาပို့ငင်းဆန်နေတယ် ကျွန်ုပ်ကဆင်းရဲနွမ်းပါးတဲ့လူဖြစ်လို့တဲ့အဲဒါကြောင့်ဘိဇကုဋ္တကသူ့မှာရှိတဲ့စီးစိမ်အကုန်လုံးနဲ့ဖွယ်ထူးကုန်ထူးကိုကျွန်ုပ်ကိုလွှဲပေးတယ်။တူပါတလိပုံမှာနေတော့မှမဟုတ်ဘူး။တခြားထွက်ခွာသွားလိုက်မယ်။ကျွန်ုပ်တို့ရဲ့လက်ထက်အခန်းအနာမပြီးသေးလို့သာသူဆိုင်ငဲ့နေခြင်းဖြစ်တယ်။စိတ္ထလိခာရင်တိတ်တိတ်ခုံနေသည်။သူဤမြေလုံး၌မျက်ရည်ပြည်လာလိမ့်၏။ วิสาคกุฏาหาเดี๋ยวတော့ลงไหลတယ်ဟုတ်ล่ะติรังกะเอราหาเอียามาส้นหลွတ်ခြင်းจีတခုဖြစ်တယ်ဆိုတာသိတယ်เนาะเอราတွေအာလုံးရင်အချင်အเจ้าဉီးကတခြားမဟုတ်ဘူးကျမပဲဗာပဲဖြစ်ဖြစ်လေကျမရှင့်ကိုချီးကျူးဂုံပြုတ်လိုက်ပါတယ်ติรังกะဒါတော့လက်ထပ်ွယ်ခြင်းပါမလဲနောက်တစ်ဘက်တင်းငွေနေမှာ လက်ထက်တဲ့အခမ်းအနားပြုလုပ်ပါမယ်။တနေ့လာနေမှာမင်္ဂလာဧကခံပွဲကျင်းပပါမယ်။အဲ့ဒီမင်္ဂလာဧကခံပွဲမှာဘုရင်မင်းမြတ်နဲ့မင်းပြည့်တက်များဆုံဆုံညီညီတက်ရောက်ကြပါလိမ့်မယ်။ဒေဝီလည်းအဲ့ဒီမင်္ဂလာဧကခံပွဲကိုဆက်ဆက်ကြွရောက်စေခြင်းပါတယ်။စိတ်ត្រ लेखा ကပြောလိမ့်၏။တေရန်ကကျွန်မကိုတီးခံစေခြင်းပါတယ်။ကျွန်မတခြားနေတနေမှာ လာခဲ့မယ်မင်္ဂလာဧကံပွဲကျင်းပတဲ့နေ့မှာတော့မလာပါရစေနဲ့ချမဘွားကညှိုးဖြစ်နေလို့ပါအဲ့လိုအခမ်းအနားမျိုးကိုချမအနေနဲ့တက်ရောက်လို့မတော်လို့ပါဒေဝီစိတ်ត្រလိခာဒေဝီဟာချနှုတ်ကိုမောင်လေးလို့ခေါ်ပြီးပါပြီမောင်တယောက်ရဲ့တောင်းပန်ချက်ကိုညင်းပယ်လို့မသိမ့်ပါဘူးချမလာလို့မဖြစ်နိုင်လို့ပါတည်ရန်က ကျမဆုံးဖြတ်ချက်တစ်ခါချထားပြီးရင်ဖြည့်လို့မရတော့ဘူးဆိုတာရှင်သိတယ်မဟုတ်လားကျမအမကြီးလို့သဘောထားပြီးရှင်အပေါ်ချစ်ခင်ကျင်းလာပါတယ်ကျမနောက်တစ်နေ့ကြမှာလာခဲ့ပါမယ်ဒီလိုဆိုရင်တော့ဒေးဝိသဘောအတိုင်းပါပဲဒါဗိမဲ့တခုတော့ပြောပြရအောင်မယ်တင်းလဲလာနေညပဲဗီဇကုတ်တာခီးထွက်လဲမယ်ထပ်ပြီးစဉ်းစားပါအောင် เออนี่ญาเวบีซากุฏาคีทั่วเมห่อล่ะสฤษฎิเลขาติอเนงแห่ตั่นทวาลีอีตัวอย่างတွင်တခဏအတော်အတွင်း၌ပင်အတန်ခတ်မှမှာဖြင့်ပြောလိုက်လည်တုခီးထွက်တာ ਨੇ จมน่ะบ่ใส่ตะเลจมซုံးဖြတ်ထားรากูไม่เปลี่ยนมาวูตีดันกะถ่าไลติเทวีทဘอတိုင်းมาပဲ တီတံကားဤလက်ထက်မင်္ဂလာအခမ်းအနားကျင်းပပြီးသွားလိမ့်ပြီမင်္ဂလာဧကခံပွဲ၌ဘယင်မင်းကြီးနှင့်တကွာတခြားဧည့်ပရိသတ်များတက်ရောက်ကြလိမ့်ဤထိုနေ့၌ပြီးစကုတ္တာသည်ဧည့်ခံပွဲသို့တက်ရောက်သည့်ဧည့်ပရိသတ်များအားဧည့်ခံနေသည်အားလုံး ਨੇ အပြုံးမပျက်ဘဲစကားပြောနေသည်တို့ရတွင်သူဤနှလုံးမာမှုလောင်ကျွမ်းနေသည် စေတရလီခာအဲ့ခံပွဲတို့ရောက်မလာသည်ကိုသူစိတ်မကောင်းဖြစ်နေသည်ပါတလိပုတ်ကိုနောက်ဆုံးအချိန်အမီဖြင့်ခွဲခွာမသွားမီစေတရလီခာကိုမြင်သွားလို့သူစိတ်ဆန္နာပြင်းပြနေလေသည်တို့ရတွင်စေတရလီခာရောက်မလာပဲအဲ့ခံပွဲပြီးသွားတော့အခါဘယင်းမင်းကြီးကထေတံကအာချီကျူးကုန်ပြူပြီလေ ນູ້ສາກະເລຫ່ວຍຂໍທົ້ມອ່າຍເລີຍອີ່ໂທນາພີຊາກົດາກໍຫຼ້ານຈີໄລດີພີຊາກົດາກໍຂໍປີ້ເລ່ນພະຍେມິນຈີດີແລກກໍລີຊາສວາພຽງຊ້ວແກ່ນໄລເລີຍອີ່ໂທນາໝັດແດຍັນໄລດີພະຍେມິນຈີນັ້ນອະດູອະຖາເອປະຣິດດະຍາແລເໝັດແດຍັນໄລດີແອກຄັນຄ້າມ້າສອງຈີໄນໄຕເສດໃຫງຕະນີອີ່ ဘရင်မင်းကြီးကအမိတ်ရှိလေသည်။ပိစကုတ်တာသင်ဟာအလွန်တရာကြီးကျယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်။သင်ဟာမဖြစ်နိုင်တဲ့အရာကိုဖြစ်အောင်လုပ်ပြလိုက်တယ်။သင်ဟာလူသားမဟုတ်ဘူး။နတ်တိဝရဖြစ်တယ်။ဒီကနေ့မဇ္ဈိမဒေတပြည့်ရှင်ဘရင်ဆန့်တကုတ်ကသင်ရှိမှောင်ပါ ဦးညော်လိုက်ပါရဲ့ရှင်းတို့ပြောပြီးရင်စံတကုတ်ဘရင်မင်းကြီးတီဗီဇကုတ်တာကြီးရှိမောက်တွင်ဦးညွတ်အယူအတီပြုတ်လိုက်လေသည်ထိုနေရာတွင်ရက်နေကြသောအဲ့ပြည့်တမားကလည်းတယောက်မကျန်တပြိုင်နံဦးညွတ်လိုက်ကြလေသည်ထိုအခါမိမတိုက်ချာမှာရှိုက်တန်တန်ပေါ်ထွက်လာလေသည်ဗီဇကုတ်တာတီဘရင်မင်းကြီး၏ရှိမောက်၌ โหนยเจออตีปุภีลินပြော ली တိအရှင်မင်းကြီးအချနုပ်ဟာအခုလို့ရူတိမျက်နှูမုနဲလုံလုံထိုက်တန်တယ်လို့မဟုတ်ပါဘူးဒီကနေ့အချနုပ်ဖုံးနှောင်းยาสกาတူရဲ့အသွင်မျိုးနဲထွက်ခွာသွားပါတော့မယ်အချနုပ်ကိုสุมွန်เบียดနာတော့မူပါအရှင်မင်းကြီးရှင်တို့ပြောလျက်ဗိဇာဂုတ်တာတိတက္ကဝစီတို့ ထွက်သွားလိမ့်ဤအေပရိသတ်တို့လည်းနှစ်ဖက်နှစ်ချက်၌စီတန်းပြီးရှက်နေကြလေသည်အေပရိသတ်တို့အကြားမှဗိဇဂုတ္တာသည်ထွက်သွားလိမ့်ဗိဇဂုတ္တ၏မြစ်နာပေါ်၌မြင့်မြတ်စင်ချေသောအပျုံပေါ်နေသည်ဧသည်များကရှင်းအပျုံ၌အရှိန်ဝါတစ်မျိုးကိုတွေ့မြင်ရလိမ့်အဖိုးဥအရွယ်မှဆာတွင်ခလေးတငယ်သည့် အလုံးလက်အုပ်ချီ၍ရက်နေကြလိမ့်ဤဗိဇာဂုတသည်စီးစိမ်ဥစ္စာနှင့်အာဏာတကွန်းတို့ပြုံးနေသည့်ထိုလူစုလူဝေးထဲမှငိမ့်ချမ်းမှုဆွတ်လွတ်မှုကိုရှင်းဝယ်ပိုက်လျံထွက်ခွာသွားလေသည်အပြင်းပနိုင်ဗိဇာဂုတ၏အလုအချွေးများရက်နေကြလိမ့်ဤဗိဇာဂုတကို쫓ရသည်နှင့်တစ်ပြိုင်နက်ငိုကြွေးကြလေသည် ဘီဇကုတ်တာသည်တခဏများရက်တန်သွားလည်ဤအားလုံးကိုလှမ်းကြည့်လိုက်သည်ထို့နောက်ပြောလည်ဤမင်းတို့တေရန်ကကိုငါလိုပဲသဘောထားကြငါကိုတော့မင်းတို့မိပြစ်လိုက်ကြအလုံကျွေးတို့သည်တိုး၍ပဲငိုကျွေးကြလည်သည်အချို့ကမို့တညီတညွတ်သည်ပြောကြလည်ဤကျွန်ုပ်တို့လည်း ตะเขินแน่อตูไล่เหมบีซากุทธากาตีจีเล้ณตออตันภิญပြောไลดิบาပြောเดมีนโดดีมาหนียะเหมโลงาอเม่งไปเดตะยอกมาดีกะมะต๊ออยากวูอาลองไทยแล่จ้าวย่นบีนอกสุบทวาจาลีอีบีซากุทธาถั่วทวาลีดิญินตวะจูทวาบีมูอด้วยนาย တိတ်ဆိတ်ငြိမ်သက်နေ၏။ဘိဇာဂုတ်တာသည်တလန့်ချင်းလှမ်းသွားနေသည်။တရောင်းစားတူအူဤအတွင်ကဲ့သို့ခြိချင်းရှောင်းနေသည်။သူဤကိုပေါ်၌ရိုးရိုးလူတရားဝတ်သည့်အဝတ်မျိုးသာလင်ဝတ်ထားသည်။သူပိုင်းဆို၍ငွေတင်ကားချက်အနှဲငယ်များသာလင်သူ့လက်ထဲတွင်ရှိလိမ့်၏။ဘိဇာဂုတ်တာသည်ခြိတံလိုလိုကြားလိုက်ရလိမ့်၏။ တဖြည်းဖြည်းထိုခြေတံမှာနှီးကပ်လာလည်ဤဗိဇာဂုတ္တာနောက်ဘက်လှည့်ကြည့်လိုက်လည်ဤအမိုက်တိုက်အတွင်၌မြေဤအရာကိုမြမတွေ့ရဘီရှိသူဆက်သွားလည်သည်ခြေတံမှာနှီးသထနှီးလာဤထိုအမိုက်တိုက်အတွင်မှာအဝစ်ချုပ်ထားသည်အတွင်တံတန်တစ်ခုပေါ်လာလည်ဤဈမရဲ့နတ်တိဝရ ဘိဇဂုတာရက်တန်သွား၏ဘုទုလဲဂျမရဲ့နဲ့ဒီဝါဂျမရဲ့နဲ့ဒီဝါဂျမကိုခွန့်လှပါရှင်တို့ပြောလျက်ထို့အတွင်တံတန်းသည်ဘိဇဂုတာဤချောက်ပေါ်လဲကျသွားလေ၏ဘိဇဂုတာသည်မကြောသောအတန်ဖြင့်ပြောလိုက်လေ၏စိတ်ត្រလီခါလားကျုပ်ဘဝရင်ချိန်သာ မင် a, nah းဗ e ာဖြစ်လို့ဒီကိုလိုက်လာတယ်။သွားသွား။ဘီဇာကုတ်တာနောက်တော့ဆုတ်လိုက်လေဤ။အခုအားလုံးကိစ္စပြီးသွားပြီ။မင်းဗာဖြစ်လို့လာတာလေ။ကုတီဝရာရဲ့ချီးအစုံကမြို့မှုံကိုယူဖို့အတွက်လာတာပါ။ကုနှစ်တီဝရာကိုရှ िख ိုးပူဇော်ဖို့အတွက်လာတာပါ။စိတ်ត្រလီခာမတ်တက်ရလိုက်သည်။ ကျမရှင်ဘဝကိုဖြည့်စီးမိခဲ့ပါတယ်ရှင်ကျမကိုကြင်စာစို့ပါအဖြစ်ထံပေးပါညှင်းဆဲနှိပ်ဆက်ပါဒါဗိမဲ့မုံတော့မမုံမာနဲဘီစကုတ်တာဒီတကူလုံးတဆတ်ဆတ်တုံးခာလည်တီခတ်ထန်တော့အတန့်ဖြင့်ပဲပြောလိုက်လည်တီစိတ်ကြွလေခာအာလုံးကိစ္စတုံးလည်ပြီအာလုံးကိစ္စတုံးအောင်လုပ်တာ เมนเบเมกุมารคิริยะติงแกงจองกาทั่กควาบีจกสีโกมะลาแกวจกใสอแป่จีเป็ดแกยาระจกโกเหน่ดแซย่าออบาผิดลุอะคูเปี่ยนลาระเลจกสีมาอะคูบ้ามามะชี่รอวนะล้งแนมาเลตะชั่วช่วนลั้นบู่มะชี่รอวเอ้แท้มาเลห่วยงวยมะชี่รอวจกตวะยะซีใส้ตวะลีคาดีบีซากุฏาอิละกู ก่ายไล่เลยดิหึ่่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  เม็งกู่อัพแฟล่งงานเยอจูอาหนี่ตินกู่จี้บ่าแชร์บ่าเก่เผ่บีบ่ารอจ้วตั้วบะย่าซีบีซ่ากู่ต้าตี้ชื่อโต๋ซั่ตตั้วหลีอีไส้ตั่วหลีคาตี้บีซ่ากู่ต้าอีฉ่าวโก๋พ่านซ่วยถ่าหลีอีชื่อหมะตั้วหยาบู่ชื่อกู่จึหม่าตั้วข่วนมะเปีบู่ชื่อจึหม่านะอูจึหม่าเอิงกู่ไล่ขะย่าเม่บีซ่ากู่ต้า ชิณ900แน่มาชื่อเดจม่ากูฉิตะอะฉิตีซงตวบีล่ะเปาะซั่นมาสึกตวเลคาติไชหยุยไชหยุยงูลีดอติบีซากุฏตาเลมะเท้งนายดอบีจ้วงณ900แน่มาชื่อเดอะฉิตีซงตวยิงจ้วอะขุโลบะมาซีเซ็งกูสล่บนายมาเลสึกตวเลคาจ้วงณ900แน่มาชื่อเดเม็งกูฉิตะอะฉิ ดิซงตั๋วบ่จกหลูลาเด่ดาบิ่มแมจกหลูลาตึหลูผิดมะลากูผิดไหนเนาะมาเลยบ่เหมาะบุศีนโตเปียวแลบีซากุฏตาติสฤษฎ์เลขากูถูมะบีป่วยผัดผู้ยังหันเปลี่ยนไล่เลยอีตุ๋ยญา뢰สฤษฎ์เลขากะนอกตัวเซาะไล่ติจม่าเหย่ณัตติวราจม่ากูบ่ถิบาเน่ ကျမဟာမတန်ရှင်းမစင်ကြဲတဲ့ပုံကူတရားဖြစ်နေပါဗျာ။ကျမဟာယုတ်မာသူအပြစ်ရှိသူတရားဖြစ်နေပါဗျာ။ရှင်ကျမအိမ်ကိုလိုက်ခဲ့ပါ။ပြီးတော့ကျမကိုတန်ရှင်းစင်ကြဲအောင်လှုပ်ပေးပါ။ရှင်ချိန်စာမီးပုံနဲ့ထဲ့ပြီးကျမကိုတန်ရှင်းစင်ကြဲတော့အောင်လှုပ်ပေးပါ။ကဲလာ ตวามิบีซากุฎ္ดาကပြောလိုက်သည်လသวามယ်လीစိတ်ត្រလေးခါကဘာလောကမှာမင်းရေစကားတစ်ခုပဲเจ้าမညင်းဆံမတွ่นหล่านနိုင်တာရှိတယ်เจ้าကိုလိမ့်จักออတွ่นฉะခြင်းดลอတွ่นฉะไปတော့ဒါဗိเม่แน่ဖြန့်ခါจายမต้ามิดတော့บ่วตวากွင်ဖြူมาစုれกะดิโกတော့เปียมาจม่ะกะดิเปียပါတယ် စိတ်ထရလီခာဤအိမ်တို့ရောက်သွားကြသည်စိတ်ထရလီခာသည်ဗီဇဂုတ္တအွော်အဲ့ရာပြင်ပီလီဤထို့နောက်ပြောလိုက်သည်"ကဲအိပ်ပါ"နက်ဖြန်ခါကြတော့မှစကားပြောကြမယ်ရှင်တို့ပြောလျက်စိတ်ထရလီခာထွက်သွားလီသည်ဗီဇဂုတ္တသည်အံဩငေးမောပြီးကြံ့နေခဲ့လီဤနတ်နတ်မိုးလင်းတော့အခါ စေတရလီခာသည်ဗီဇဂုฏ္တထံသို့ရောက်လာလိမ့်ဤ။ကဲတခင်၊จม่าကိုทခင်ရဲ့ခြေมากัดနေတဲ့မျိုးม่ုံကိုປീດະນາပါလော။ဗီဇဂုฏ္တသည်ເຊຕຣະລີຄາဤອະພຸດເໝມໂມကိုອັນອໍ້ດ וא ລີဤ။ບໍ່ລູຫຼົກຕາແລເຊຕຣະລີຄາ.ຈມ່າກົກໆກົສັນໃຈຕັນຊິນအောင်ລົກຕາပါ.ຈມ່າຫາ ကိုယ်လမ်းစဉ်ကတွေ့ဖဲတွားခဲ့ပါတယ်။ချမဟာကုမာရာဂီရီ ਨੇ တဏ္တာကောင်ဖြစ်သွားမိခဲ့ပါတယ်။ချမဟာကိုကူကိုဒေါသထွက်ပြီးသူ့ကိုပုံအပ်မိရဲ့ပါတယ်။ချမအဲ့ဒီကိုကိုစင်ချေတန့်ရှင်အောင်လှုပ်လို့ပါတယ်။စိတ်ត្រလီခာသည်သူဆက်ချောင်းကိုအကုန်အစင်ပြီးစဂုတ်တာအာပြောပြလည်၏။ကဲ จม่ะบ่ผิดหรอกရှင်สีมลาตเละสูดาရှင်อคูน้ำเหล่ตวบิบ่หุหลาจม่ะโกข่วนลึบป่าร่อหนอดาเบล่ะบีซากุทธะกาแชร์ไล่ลีอีสึกตระลีกาเมนเต้ยมาเรเมนจกโกตะล้วถินเกเรเมนจกโกข่วนลึบพุตองบั่นเนเรหุหลาสึกตระลีกาอฉิกโกไดงกะสล่นหมูตคูผิดเด မိသားမှုတခုဖြစ်တယ်စွဲလန်းမှုတခုဖြစ်တယ်အချစ်ရယ်စီးဝိုင်းတွေမှာဘယ်လိုအပြစ်မျိုးမှာမရှိဘူးအဲ့ဒီတော့ခွင့်လုမှုဆိုတာလဲဘယ်ပြစ်နိုင်တော့မှာလဲဒါပေမဲ့မင်းကပြောစီခြင်းနဲ့ဆိုရင်တော့ကျုပ်ပြောပါမယ်ကျုပ်မင်းကိုခွင့်လှပါတယ်စိတ်ត្រလီခါသည်ပြီးစာဂုတ်တားရီ၆တော့ကို ကင်ပြီးလင်ပြောလိုက်လေသည်ဒါဖြင့်ရှင်ကျမကိုလက်ခံပါလားเบဖြစ်နိုင်တော့มาလေဒေวีစိတ်ตรเลคะจုတ်ကတန်းစားတစ်อย่างဖြစ်နေ ಬಿ จုတ်สีໃສဥစ္စာကိုဆတ်ลොတ်ไลပြီးပြီးအခုဘယ်မှာလာဖြစ်နိုင်တော့มาလေကျမစီမှာမရင်မตรวจနိုင်တဲ့ဥစ္စာပစ္စည်းတွေရှိပါတယ် เจ้าหม่าโอရှင်ปั่นสั่นมาเด้เจ้าหม่าเยอุษสาปิสิโอเลရှင်ปั่นสั่นน่ะเบရှင်อุษสาปิสิเจ้าหม่าฉุเตะหลุเลရှင်กุกุกุบะพิหลุตะรางซาหลุเปียวเนียหาล่ะเลเมอุษสาปิสิเมซีเซ่ห่อล่ะเอ่อล่ะริหาจ้วอึตั้มบ่เห็นเนาะบ่าวจ้วซีเซ่อุษสาโกสั่นลุ่ยไล่ดาหาตะพัน ပြန့်လေတိမ့်ပိုက်ဖို့ဆွတ်လွတ်လိုက်တာမဟုတ်ဘူးအစင်ထာဝရဆွတ်လွတ်လိုက်ခြင်းတာဖြစ်တယ်ကျုံမင်းကိုလေတံတောင်းစားမတူရဲ့အသွင်မျိုးနဲ့တာလက်ခံနိုင်เลยမစိတ်ត្រလီခါမတက်ရက်လိုက်သည်ဒါဖြင့်အဲ့လိုပဲဖြစ်ကြပါစို့ကဘာလောကတဲ့ကိုကျမတို့เนี่ยတံတောင်းစားလုပ်ပြီးထွက်သွားကြမယ်အချက်အချက်တခုတည်းတာကျမတို့ရဲ့ အားထမိခိုရာဖြစ်ပြီစေတော့จม่าရဲ့นัดติวราจม่าပိုင်ในสีเซ็งอุษาเรโกဒီกณีเบ้จม่าหลู่รั้นဖြစ်ပါတော့แมญาจาတော့จม่าတို့เนี่ยเท่ามะมีนายในกบาลโลกาเรโกอฉิหลีสีบิทัควาะตวาจาบาสุสိတ်ตวัลิคาอิเม็ดนาติวินลัดจอกปาลาติตูอี้เม่ล้องนายอะยาวาตะเมียว ပေါ်လာလေဤသူဤဝိညာဉ်မှာလေပြျို့ပြျက်ပြက်ဖြစ်သွာ न न းလေဤဘိသကုဋ္တာသည်စေတရလီခာကိုနန်းဆုပ်လိုက်သည်ဒုညဘလောက်ချမ်းသာဒုက္ခရှိနေကြသည်လေဆရာပါရဂူရေစေတရလီခာအခန်း22ဖတ်ရှုလိုပြီးပါပြီဆက်လက်ပြီး နိဂုံးပိုင်းကိုဆက်လက်ဖတ်ရှုသွားပါဖြစ်ပါတယ်။နိဂုံးတနစ်လွန်မြောက်ပြီးသောအခါ၌ယသိမြတ်ရတနဘာရာကအမေရှိလီသည်ကေတီရန်ကမင်းလက်ထက်ပြီးပြီ။အိုးနဲ့အိမ်နဲ့ဖြစ်နေပြီ။မင်းကို ငါတခုမေးမယ်။ဗိဇ္ဇဂုတ်တာ ਨੇ ကုမာရကိရိနှစ်ယောက်ရှိတဲ့အနက်ကဘသူဟာမကောင်းမှုကိုကျူးလွန်ပြုလုပ်တယ်လို့ဖြစ်တယ်လဲဆိုတာ။မင်းငါကိုပြောပြနိုင်ပါမလား။တေရန်ကဒီရတနာပရအာဥညွအယူအတိပြုလိုက်လည်၏။ရှိတိမြံဗိဇ္ဇဂုတ်တာဟာနတ် देव ရာဖြစ်ပါတယ်။ကမ္ဘာလောကမှာ သူဟာဆွတ်လွတ်မှုရဲ့ရုပ်လုံးရုပ်သွင်ဖြစ်ပါတယ်။သူ့နှလုံးဟာခြေပြန့်ကြီးမာလှပါရယ်။ကုမာရခိရိကတော့တရိတ်ဆန်မြတာဖြစ်ပါတယ်။သူဟာကို့အွတ်တားအသက်ရှင်နေသူဖြစ်ပါတယ်။ကမ္ဘာလောကမှာသူအသက်ရှင်နေတာဟာအလကားပဲ။အဖို့တသက်ပဲ။သူဟာဘဝရဲ့ဏိယာမသဘောတရားတွေနဲ့လေ ဆန့်ကျင်ဘက်ဖြစ်နေတယ်။ကုချမ်းတာဒုက္ခအတော့သူဟာကမ္ဘာလောကရဲ့အခက်အခဲတွေကမျက်နှာလွှဲနေတယ်။ကုမာရဂီရိကမကောင်းမှုကိုကျူးလွန်ပြုတ်လုံနေတဲ့ပုံကိုဖြစ်ပါတယ်။ကဲဝိတาลာဒေဝကောပြောစမ်းပါဩ။မင်းကတော့ယောဂီရဲ့တပည့်ခံပြီးယောဂီတူဦးဖြစ်လာတယ်။ကုမာရဂီရိ ਨੇ ဘိသဂုတာနှစ်ယောက်ရှိတဲ့အနက်ကဘသူဟာမကောင်းမှုကိုကျူးလွန်ပြုလုပ်တဲ့ပုံကိုဖြစ်တလေဆိုတာငါကိုပြောပြနိုင်ပါမလားဝိတာလာទេဝတီရဒနံပရအာဥညွအယူအတိပြူလိုက်သည်ယတိမြန်ရောဂီကုမာရခိရိဟာအနိုင်မခံအရှုံးမပေးတဲ့လူဖြစ်ပါတယ်သူဟာငါဆွဲတက်ကာယဆွဲကို ချိုး ਨੇ နှိတ်ကြုတ်ထားတဲ့ပုံကိုဖြစ်ပါတယ်။သူဟာကမ္ဘာလောကရဲ့အပေါ်ဘက်ကိုအများကြီးထိုးထွက်လွတ်မြောက်နေတယ်လို့ဖြစ်ပါတယ်။သူ့အင့်တရား၊သူ့အသိဉာဏ်ပညာ၊သူ့စွမ်းရည်တတ္တိဟာကြက်ပြေးတင်းပြေးဖြစ်ပါတယ်။ဗီဇဂုတတာကတော့တဏှာရဲ့ကြီးကျွန်ဖြစ်ပါတယ်။သူ့ဘဝဟာကမ္ဘာလောကရဲ့ဆက်စုပ်ယွန်းရှာပွဲကောင်းတယ် ကာမဂုံအာယုန်ထဲမှာပဲနစ်မြုပ်နေပါတယ်။သူဟာမကောင်းမှုကိုကျူးလွန်ပြုတ်လောက်တဲ့ပုံကိုဖြစ်ပါတယ်။သူဟာမကောင်းမှုဒင်းချံပြည့်နေတဲ့ကမ္ဘာလောကရဲ့အတ္တကအစိပ်အပိုင်းတစ်ခုဖြစ်ပါတယ်။ရသေမြရဒနံပရာကအမိန်ရှိလိုက်လိမ့်ည်။မင်းတို့နှစ်ယောက်ဟာပဝင်းချင်းအခြေအနေတစ်မျိုးစီမှာနေခဲ့ကြရတဲ့အတွက် မင်းတို့ရဲ့မကောင်းမှုအယူအဆဟာလေတူနဲ့တူကွဲပြားခြားနားနေကြပြီမင်းတို့သွားနိုင်ကြပြီမင်းတို့ပညာဆုံးပြီငါစီကဏီဂုံးချုပ်တင်ကန်းစာတစ်ခုကိုပဲနောက်ဆုံးနားထောင်သွားကြပြီတော့ကမ္ဘာလောကမှာမကောင်းမှုဆိုတာဘာမှမဟုတ်ဘူးမကောင်းမှုဆိုတာလူအမြင်တူနဲ့တူမတူခြင်းရဲ့ အခြားအမည်နာမဝောဟာရသကလုံးမျှတာဖြစ်တယ်လူတိုင်းလူတိုင်းဟာစိတ်ထားတစ်မျိုးစီတစ်မျိုးစီနဲ့မွေးဖွားပေါ်ပေါက်လာကြတယ်လူတိုင်းလူတိုင်းဟာဒီကမ္ဘာလောကဇက်ခုံပေါ်မှာကုခန်းကုအကွက်ကိုကပြအတုံးတော်ခံဖို့ရောက်လာကြတယ်မိမိရဲ့စိတ်ဓာတ်ကလှုံ့ဆော်တဲ့အတော့သူတို့ဟာမိမိတို့ရဲ့အခန်းကို ထက်ခါထက်ခါကပြအတုံးတော်ခံကြရတယ်လူဘဝဆိုတာအဲ့ဒါပဲလူလှုပ်တဲ့အရာဟူသမျှဟာသူ့စိတ်သဘောအရတာဖြစ်တယ်လူစိတ်သဘောဟာလည်းပဝန်းကျင်သဘာဝအတိုင်းဖြစ်တယ်လူဟာမိမိရဲ့အရှင်သခင်မဟုတ်ဘူးပဝန်းကျင်အခြေအနေရဲ့ကြေးကျုံဖြစ်တယ်ပဝန်းကျင်အခြေအနေရဲ့လက်အောက်ခံဖြစ်တယ် လူဟာပြုလို့တူမဟုတ်ဘူးပြုလို့ရပြုလို့ကြောင်းกริยาဒစားညတာဖြစ်တယ်အဲ့ဒီတော့ကောင်းမှုမကောင်းမှုဆိုတာဓမ္မလာပြီးရှိနိုင်အောင်တော့မလားလူမှာငາဆွဲဟာအဓိကဖြစ်တယ်လူတိုင်းလူတိုင်းခြမ်းတာဒုက္ခကိုလိုလားကြတယ်ခြမ်းတာဒုက္ခထင်မြင်ယူဆချက်ကတော့တူဦးနဲ့တူဦးမတူကြဘူး တချို့ကချမ်းသာတုခာကိုဥစ္စာဒနာမှတွေးကြတယ်တချို့ကချမ်းသာတုခာကိုတေရီတေရတ်မှတွေးကြတယ်တချို့ကချမ်းသာတုခာကိုကာမဂုံလိုက်စားပျော်မြူးခြင်းမှတွေးကြတယ်တချို့ကချမ်းသာတုခာကိုစွန့်လွတ်ခြင်းမှတွေးကြတယ်ကမ္ဘာလောကမှာဒုက္ခတွေးမဲ့အရာဆိုရင် ဘလို့အရာကိုမှကိုစိတ်သဘောနဲ့ပြုတ်လှတဲ့ပုံကိုရဲ့လို့မရှိဘူးအဲ့ဒါလူရဲ့စိတ်သဘောပဲလူရဲ့အမြင်တူးနဲ့တူးမတူညီချင်းပဲဒါကြောင့်ကမ္ဘာလောကမှာမကောင်းမှုရဲ့အနက်အဓိပ္ပာယ်ကိုတမျိုးတဲ့ဖွင့်လို့မရဘူးငါတို့ဟာမကောင်းမှုကိုလဲလောက်တာမဟုတ်ဘူးကောင်းမှုကိုလဲလောက်တာမဟုတ်ဘူး ငါတို र र ့မလို့မဖြစ်တဲ့အလောက်ကိုဒါလောက်ရချင်းဖြစ်တယ်။ရဒနံဘရာသည်မတက်ရက်လိုက်သည်။အဲ့တာငါအယူအဆဖြစ်တယ်။မင်းတို့အဲ့တာကိုလက်ခံခြင်းလက်ခံလက်မခံခြင်းနေငါကတော့မင်းတို့ကိုအတင်းလက်ခံမခိုင်းဘူး။အတင်းလက်ခံခိုင်းလို့လည်းမရဘူး။သွားကြပြီတော့။စိတ်ချမ်းသာကိုယ်ချမ်းသာနေနိုင်ကြပါစေ။ အဲ့ဒါမင် newer, းတို့အတွက်ငှားရည်ဆုမွန်ဖြစ်တယ်။ပါရဂူဆရာပါရဂူရဲ့စိတ်ត្រလီခာအခန်းဆက်များအလုံးဖတ်ရှုလို့ပြီးပါပြီ။အခြေအနေအမျိုးမျိုးကြောင့်အခန်းဆက်တစ်ခုနဲ့တစ်ခုကြားမှာတင်းဆက်ဖို့ ချင်းကြကြီးဖြစ်သွားပါပြီလေအခုချိန်ထိဆိတ်ရှိရှိနဲ့စော့မြော်နားဆင်နေပြကြတဲ့တောတာရှင်ပြည့်တကြီးများအားလုံးကို Audio Box Barros Bella နဲ့မှအထူးကျေးဇူးတင်ပါတယ်ရှင်တောတာရှင်ပြည့်တကြီးအားလုံးလည်းလတ်ပါတဲ့ညရဲ့လေးကိုချက်ရသူတွေနဲ့အတူကြိုးစားဖို့ဒီလိုခက်ခဲနေတဲ့ကာလကြီးမှာအတန်နိုင်ဆုံးအတင်းထားကြပါနော် လာပါတဲ့အနာဂတ်ကိုချက်ရသူတွေနဲ့အတူစောင့်မျှော်ရင် Audio Box Virus Bella နည်းမှလည်းတောတာရှင်တို့ရဲ့ဘဝအမောတွေပြပြောက်စီဖို့စာအုပ်ကောင်းများကိုဖတ်ရှုပေးသွားမှာမလို့ YouTube channel လေးကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့အောင်နော်တောတာရှင်ပြည့်တက်ကြီးအားလုံးဒီကာလမှာခွန်အားအပြည့်မွေးမြူရင်ဘဝအမောများအားလုံးပြပြောက်နိုင်ကြပါစီရှင်